ရတယ်မှာဖင်ရတာတော်တော်ဆိုးပါလားဟေးဖင်မရနဲ့နော်ဒါပဲပြောမယ်ကိုမင်းထုံးငါ့ကိုကျင်းထဲသွားတာဂျပန်မရကားပေးတာဆေးပေးရုံပဲဆိုလို့သူ့လိုမျိုးကြီးပွားအောင်လို့ဂျပန်လိုက်လာတာဘယ်ဂျပန်မရမှာကားမရှိဘူးအကုန်လုံးမြေရောက်ရထားစီးနေကြတာအလုံးမရှိလို့ driver ဝင်လုံးမယ်ဆိုပြန်တော့ကန်ဆိုးကျင်တော့ဂျပန်ကတုံးရဲ့အင်ကားကိုမှလာမောင်းရတယ်သူကအပြင်ကမညစ်ပါဘူးအတွေ့ရပဲညစ်ပတ်နေတာဘာတွေပိန်မအောင်မသိဘူးတနေ့တောက်ရတာကိုလက်ကိုညောင်းနေတာပဲကိုအခုလိုမျိုးအိမ်ပြန်ချင်းနဲ့တူတူရှောင်းလဲပြီးနေဝင်ချင်းဆိုတူတူရှိကြမယ်နော်ဒါပေါ့ဦးသေးလေးရဲ့ကိုတကယ်ချစ်တော်ခွေးမလေးနဲ့တူတူရှိနေတဲ့ဘွားဘယ်လောက်ကောင်းအောင်လိုက်မလဲကိုငါရေးဖြည်းဖြည်းလို့အပေါ်မှာကျွန်တော်ကားရာကြီးဖြစ်နေပြီကိုကူကူးရင်တာမကြောက်တာသူများကူးတာအပေါ်ကလိုက်စီးရရင်နည်းနည်းကြောက်တတ်တယ်ဗျအဲ့လောက်ကြောက်တတ်နေခမကူးပါလားကိုဖားရဲ့ဩကြွတ်တက်မှာစိုးလို့ဗောဗျခမ6တော့မှမရှိတာဘယ်လိုကိုချင်းစာတတ်မှာတော့ရော့အန်ဒီစာရော့ဒီမှာရောက်ယူsorry ငါပြစီရှိမှလည်းမပြနိုင်ဘူးငါစားရရော့မင်းကျွေးမစားမှာမဟုတ်မင်းတန်းနေလည်းငါမကြိုက်ဘူးပြန်ယူပါမင်းနဲ့ဆောင်တွေ့ကြပြီးနောက်မှာကိုလက်ထွန်နေပါပြီငါရတနာလေးရဲ့တချင်းတော့မဖြတ်စည်းပါနဲ့ကွာဘယ်ကရတနာတော့ဂျူးဝဲပါဟာရတနာနဲ့ဂျူးဝဲအတူတူပဲဂျူးဝဲလဲရတနာလဲဂျူးဝဲပဲရခုခေတ်တင်းစားတွေဖတ်ရတာနဲ့အဆင်မပြေပါဘူးကွာတင်းရဲ့အောက်မှာကောမန့်နဲ့ဝင်ရေးလို့မရငါတို့ကကောမန့်ဖတ်ချင်တာလူတန်းလဲလာကိုကြောပါတဲ့အိုက်ကောင်အကောင်သေးတယ်လားအကောင်ကြီးစီးမယ်လားလာပါဆိုကိုစိန်တပေါင်းနဲ့မွေးပလိုက်မယ်နော်ပြောစကားနားမထောင်လာဆိုခေါ်နေရမရဘူးလားအကျန်းနေနဲ့ခေါ်ပလိုက်မှာနော်လာစင်းငယ်လားလူတန်းနဲ့ကိုစိန်စိတ်တော်လာပြီနော်ကိုလံဘီယာမိခလာလာမယ်ဆိုလို့စောင့်နေကြားတာကွာအားတော့တရေရပါဟာလာပြီနဲ့တူတယ်အိပ်ပျော်နေရနဲ့ဝင်လာတာတော့မမီလိုက်ဘူးကွာရေးတဲ့လုံုံကြီးကဘာလို့လာပွားနေလဲမသိဘူးကဲငါလည်းလိုက်ဝင်ပြီဟေးထွန်းသစ္စာအာရှာကြဝါကာဆိုမှတေးကြတယ်ဆောက်ရင်ကြိုက်တယ်အချင်း